နာဆကာဥက္ကဋ္ဌအနေဖြင့်ပြည်သူလူထုနဲ့တိုင်းဒေသနဲ့ကိုင်တွေရဲ့နှလုံးသားကိုတင်ကြုံယူနိုင်မယ်မိန့်ခွန်းမျိုးပြောကြားတင်တယ်လို့လွတ်တော်မဟာဥကျော်စီယာကစီယန်နိုင်သတင်းဌာနကိုပြောပါတယ်။လာမယ့်ဇူလိုင်31ရက်နေ့မှာနာဆကာဟာနိုင်ငံရေးအရာအရေးပေါ်ကာလကိုနောက်ထပ်6လတက်တန်တိုးမြင့်ခဲ့ဒီမှာကုံဆုံးတော့မှာဖြစ်ကြောင်းအဲဒီနောက်နောက်ထပ်တက်တန်6လတိုးမတိုးနဲ့နိုင်ငံတော်ကိုပြောကြားမယ်မိန့်ခွန်းဟာအရေးကြီးတယ်လို့၎င်းကပြောပါတယ်။ဘလို့အကြံပြုရင်လဲဆိုတော့အခု31ရက်နေ့ရောလုပ်မယ်ကြပါတယ်ဟိုတုတ်တဲ့တင်းလာနေပေါ့နော်တင်းလာနေမှာတော့ဒီသူရဲ့ကာလိုစည်းဝေးပြန်ခေါ်ပြီးတော့ပြောလို့ရှိရင်ကျွန်တော်အကြံပြုချင်တာကဘိုးတော်မူကြီးမင်းအောင်လှိုင်ကိုတိုင်နိုင်ငံတော်ကိုပြောမယ်မင်းကွန်းကဒါဟိုအရေးကြီးတယ်အဲ့ကမင်းကွန်းကိုကောင်းကောင်းဒီသူလူတို့ရဲ့အသေးနှလုံးတိုင်းရင်သားလက်နဲ့ကိုင်များရဲ့အသေးနှလုံးကိုတွဲကြုံနေတိုင်းနဲ့ဟာမျိုးဒါမျိုးရွေးချယ်တင်တယ်အဲ့ဒီကားမျိုးဟာဘာတွေလဲဆိုတော့ကျွန်တော်လည်းဟိုကတော်တဲ့ကောင်လေးရှိပါတယ်အလုံးဟာမျိုးတေချာလေးရွေးတင်တယ်ပြခဲ့တဲ့ဇန်နဝါရီ31ရက်နေ့ကဖွဲ့စည်းပုံအခြေခံဥပဒေအရပုံမှန်၄နှစ်ငါးနဲ့အညီနိုင်ငံရေးအရာအရေးပေါ်ကာလအားနောက်ထပ်6လတက်တန်တိုးမြင့်ခဲ့ဒီမှာမကြာမီကုံဆုံးတော့မှာဖြစ်ပါတယ်။အဲဒီနောက်နာဆကအနေဖြင့်နောက်ထပ်တက်တန်တိုးလာနိုင်လားဒါမှမဟုတ်ဘယ်လိုအခင်းကျင်းဖြစ်ပေါ်လာနိုင်လဲဆိုတဲ့အပေါ်နိုင်ငံရေးအတိုင်းဝန်ကြားပုံစံမျိုးစုံတုံ့တန်းနေကြပါတယ်။နာဆကရဲ့နိုင်ငံရေးဥတီချက်တွေကိုပြောဆိုတာမျိုးမဟုတ်ဘဲနိုင်ငံအတွက်တည်ငြိမ်မှုကိုဖြစ်စေတဲ့မိန့်ခွန်းမျိုးကိုပြောကြားတင်တယ်လို့ဥကျော်စရာကပြောပါတယ်။အခုတော့အတာမာပေါ်ပဲဒီဥဒုရက်တွေညီမချင်းတွေပြောဒါအချိန်ရလျှောက်ပြောဒါဒီဒီဟာတွေကတော့ဒီပရိုးတွေကထပ်နေပြီဟာဒီနောက်ဒီဘာသာရေးနဲ့ဇောင်းပေးပြီးတော့ပြောသာမန်ကြီးဘာသာသာသာကြီးနဲ့ဇောင်းပေးပြီးတော့ပြည်သူလူထုကိုပြောပေါ်လာထပ်နေပြီအဲ့တော့ပြည်သူလူထုအပြည့်အစုံကိုတင်းကျိုးယူနိုင်တဲ့ဒါပေမဲ့ဟိုကျွန်တော်ကတော့သိပြီးတော့အတိမတ်ပြည်ချင်တာနည်းတယ်ပေါ့ဗျာသို့တော်လည်းပဲတကယ်လက်ရှိပဂရီအခြေအနေကိုမှန်ကိုသိရမယ်ဒီပဂရီအခြေအနေမှန်ကိုသိရမယ်ဆိုတာကကျွန်တော်ကပြောတာကဒေါ်ဆန်းသူကြီးရဲ့အနေထားကိုပြောတာဒေါ်ဆန်းသူကြီးရဲ့အနေထားကဘာပဲဖြစ်ဖြစ်ဒီနေ့ပဂရီအမှန်အနေနဲ့တော့သူ့နောက်မှာအတိုင်းတာတစ်ခုအင်အားရှိနေတယ်ရှိတဲ့ဟာကိုပြောရမှာအဲ့ကဟာကိုပြောရမှာဖြစ်တဲ့တွေ့ဘုံယုံမူကြီးမင်းအောင်နိုင်ရဲ့ဤသူလူလူပေါ်ကိုသုတ်သက်တည်းနေ့ညလောက်မှာဖြစ်ဖြစ်ပြောတဲ့မင်းကွန်းဟာတကယ်ကိုနိုင်ငံရေးအနှစ်သာရရှိရှိအနာဂတ်အတွက်တိုင်းပြည်အတွက်တည်ငြိမ်မှုအလုပ်ဖြစ်နိုင်သောအကောမျိုးဖြစ်ပါစေလို့ကျွန်တော်ကအကြံပြုချင်တယ်ဘလို့2022ခုနှစ်ဖေဖော်ဝါရီတနေ့ကတမတော်မှာမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရကို2020အထူးထူးရွေးကောက်ပွဲမက်ဆီရဲ့အငင်းပွားမှုကိုမဖြေရှင်းပဲအစိုးရဖွဲ့စည်းရေးကြိုးပမ်းတယ်လို့ဆိုကာဖြုတ်ချပြီးနိုင်ငံတော်ကိုအရေးပေါ်အရှိန်အကျညာကတာဝန်ယူလျက်ရှိနေပါတယ်အဲ့ဒီအရေးပေါ်အရှိန်အကျညာထားမှုဟာ2023ခုနှစ်ဇန်နဝါရီလကနှစ်နှစ်ပြည့်ခဲ့ပြီတဲ့နောက်ပုံမှန်၄နှစ်ကအရာတက်တန်6လတိုးခဲ့ရာအခုလာဇူလိုင်31ရက်နေ့မှာတက်တန်ပြည့်မှာဖြစ်တော့လဲဒုတိယအကြိမ်တက်တန်6လတိုးပိုင်ခွင့်ရှိနေပါတယ်ပြည်တွင်းနိုင်ငံရေးတိုင်ဝမ်ကြမှာတော့နောက်ထပ်6လတက်တန်မတိုးတော့ပဲကြာပြတ်အစိုးရဒါမှမဟုတ်အတွင်ကူပြောင်းရေးအစိုးရတရက်ကိုဖွဲ့စည်းလာနိုင်တယ်လို့တုံ့တန်နေကြပါတယ်